เวนเจมี่ก็ไลท์เวทคุชชั่นซีลูเกดีพอปาลิเนี่ยพี่ๆเรางาหยอกจัญญามาอีสรุมะไข่นี่รุเนี่ยนะไอ้ไอ้ดินโนตบอจาบาเลยอ่ะล่ะนี่ก็ตะคว่ละลบอย่างดาณคันนี่แหละทายบอลละจูณคันนี่อ่ะโหมูชิเตกูโกโมชิซองกุกุที่ไหนตะบงนี่ตะบงแล้วตวยให้ชิมมาได้ตะบงนี่ตะบงแล้วตัวอามาเนี่ยย้ายชินน่ะอำเภอ100นี่ปอนเนาะบวามาไปซอมะมวยกูเนี่ยกูเลยย้ายไปแล้วซอไอ้อันนี้รอโลชินน่ะตะคูรอโลชินน่ะวะလာကားလုံးဝမြို့တော့เนาะပတ်သက်ပေးတယ်သူလုံးဝမယူပို့တဲ့ဟာကိုမယူသူပြန်ပေးတယ်တကယ်ချစ်စရာကောင်းတယ်เนาะပြန်ရည်တော့เนาะအဲဟုတ်ပြန်ရည်တော့ဟုတ်ဟုတ်ကဲ့ဘာလို့လဲဆိုလူတိုင်းလူတိုင်းမှာအခုချိန်မှာခစ်အခုခစ်ကာလာတယ်ကုန်စည်လုံးတွေတက်နေတယ်အကုန်လုံးကငွေပုံငွေရှင်ဆိုတာမရှိကြဘူးလीဒါပေမဲ့ဗမာလူမျိုးကတယောက်တယောက်ဖေးမာတယ်ဂျိုင်းပေးနေကုန်ကြရယ်ဆိုတယောက်သူတို့နိုင်နေအင်ယာနေသူတို့ဝေပြီးဒါဆက်ရကိုတနာလုံးလာဗန်လိုက်ဗန်လိုက်ဖြစ်ပြီးပို့လို့လဲပို့ယူလိုက်လို့လေကိုတက်ကဘာမှမကြည့်ဘူးတခါပဲကြက်သွားမှာပေါ့ပို့ယူလို့လေကိုကဘာမှထူမလောက်ဒီပို့တဲ့ပဆန်ကဘလောက်သွားမှာလဲသူများကိုအားလာပေးလိုက်မှာပဲရှိတယ်ပို့တဲ့ပဆန်ကြတာမဟုတ်ကိုလောက်အားကနဲ့ကိုရတဲ့ခါကိုတန်ဖိုးထားပါတယ် AGB ချင်းကြတော့အဲ့လို AGB ချင်းကြတော့အားပေးကြတယ်ဗောနော်စိတ်တက်မကြနဲ့လူဆိုတာဒီလိုပဲဆိုရယ်အဖေးမကြပါတယောင်တောင်နှွေးထွေးကြပါတယ်ဗောနော်ကို့ပုံမှာလည်းမနာလို့ဘူးရှိတော့ရှိမှာဒါပေမဲ့အဲ့လိုနေတော့တိုက်ခိုက်တာပြီးတော့ပေါ်တင်းဖိုင်လေးတက်တက်ခိုက်တာတော့မရှိပါဘူးအခုချိန်ထိတော့ဒီမှာမင်းမီမိုးကိုလည်းတစ်ခါမှမစုံဘူးပါဘူးမမမိုးကို VCD လေးတွေမှာကြည်တာပေါ့နော် VCD ကိုတွေခက်တော့လည်း VCD 2000လောက်ပါတော့ VCD ပေါ်ကစားလीအဲ့တော့ VCD လေးတွေတစ်ခွေ200နဲ့တစ်ချင်းငွေလေးငှားကြည့်တယ်အဲ့ရသဘောကျတာပါသူရဲ့ရုပ်ရှင်ဇလန်တွဲလေးတွေပေါ့နော်အဲ့လိုသူရုပ်ရှင်အဲ့ရဇလန်တွဲခင်းမို့ရုပ်ရှင်တွေရိုက်တဲ့ဗီဒီယိုရိုက်တယ်အဲ့လိုတော့အားပေးတာလည်းအပြင်မှာတစ်ခါမှမစုံဘူးစုံဖို့လည်းမလွယ်ပါအဝေးကြီးပါမင်းသမီးနဲ့ကိုနဲ့ကသူတို့ကတိုက်ကဘာကျွေးမင်းမီကိုကလမ်းပေးရတန်မန်လူလေးမတူပါဘူးတယောက်နဲ့တယောက်ကလည်းတကယ်လို့သာပေါ့မတော်တဆပေါ့ကိုတူကဲကျော်စီသူလာပြီးတော့လူသားမျိုးဒါမှမဟုတ်တခုခုပေါ့အကြောင်းတိုက်ဆိုင်လို့တွေ့ခဲ့မှာဆိုရောကိုဘလို့ဖြစ်နေမလဲကိုရဲ့အဲ့ခါကျရင်တော့ကိုအရန်ကြိုက်တယ်မင်းပြီမနော်ကို favorite crazy ချင်းနေမင်းပြီတော့အမရဲ့အမကိုကြိုက်တယ်အမကိုကြိုက်တဲ့အတွက်အမနာမည်တော့ဒါလုံးလုံးသားလုံးမအဲ့နာမည်လေးချက်လို့ပေးမိတာပါအမထိခိုက်အောင်ထိခိုက်ပေါ့နော်နာမည်အမထိခိုက်တဲ့စကားလေးပြောရတာမဟုတ်ဘူးအနည်းငယ်ဟိုမျိုးလေကိုအရင်ဆုံးပေါ့နော်ကိုစကားခက်မလို့ကိုကဘလို့ပြောမယ်ကိုကမရှိရလို့ဆိုကိုတောင်းမင်းနဲ့အမနဲ့အမချင်းနိုင်တပုံလေးတပုံလေးတွေ့ရချင်းပါလေတပုံလေးတပုံလေးတော့အမနဲ့ရိုက်ချင်တဲ့အမှတ်တရလေးပေါ့နော်ဘဝမှာပဲဆိုမမွေးကိုနဲ့ကိုလည်းရိုက်ပါလားဆိုအဲ့အားလေးတော့လိုချင်တဲ့ခုတော့လိုချင်တာပါခုနကကိုသူကိုပြောတဲ့စကားလေးပါဘလို့မွေးကိုနဲ့မယ်ကိုကိုကယူသုံးထားတဲ့အတွက်သူကိုတိတ်ခါကြစေမှအပြုံမျိုးကိုကိုတိုင်းလည်းမလုပ်ဘူးဆိုတဲ့သဘောမျိုးပေါ့ဟုတ်ကဲ့ပါဟုတ်အဲ့လိုဆိုတဲ့ခါကျတော့မွေးရဲ့အဒီ item တွေအမူအရာမှာကိုမှတ်မိနေတဲ့ဟာဆိုဘာရှိလဲကိုသဘောကျဆုံးပေါ့တော်ကြတော့ဘာလို့လဲဆိုတော့နက်နက်ခဲနီဘယ်လာကြညာရောမမွေးကိုဆိုရဲရောချောကလက်အောင်ပေါ့နော်ကိုကိုလာကိုကိုပေါ့နော်အဲ့ဒီဟာလေးရဲ့အဲ့ item လေးရောသဘောကျပါတယ်မမွေးကိုကသူ့ရဲ့စပင်လေးပေါ့နော်ဒီလိုမျိုးရဲ့အလွင့်လေးပေါ့သူလှုပ်တာအဲ့အချောင်းလေးလာဟုတ်တယ်အဲ့ဒါစပင်အချောင်းလေးနဲ့သူတို့ငါးယောက်ကြညာရမှာကြီးဆိုတော့မခိုင်လေးတို့နဲ့ကျွန်တော်အဲ့ item လေးသဘောကျပါတယ်အဲ့ဒါလေးရောတစ်ခွက်လောက်လုပ်ပြအောင်ဟိုမင်းသမီးမဟုတ်တဲ့အတွက်တရုံမဆောင်တတ်ပါဘူးဟိုနည်းနည်းလေးပေါ့ကို favorite ဖြစ်တယ်အော်ဟုတ်ကဲ့ဟုတ်ကဲ့ဒါနှခန်းကြီးပဲထားပြီးပါတော့လက်ချုံနှခန်းကြီးရတယ်ဟုတ်မူချစ်တဲ့ကိုကိုအဲတော်လေးရှောက်ဖိနေဆိုရင်တော့အဲ့လိုနေချင်တယ်ဆိုတော့လူတိုင်းကတော့အကောင့်ပြီးညွန့်ပြီးအကောင့်နိုင်လိုချင်ကြတယ်ဒါပေမဲ့မချင်နိုင်တာယူလဲတောင်းတလို့မရဘူးကိုကိုဆိုကိုမှာဖုန်းလေးရှိမယ်ရှိတဲ့ဖုန်းလေးနဲ့ကိုဖေးဖုန်းလေးပါလိကြည့်ချင်းကြည့်လိုက်မယ်ကိုအပြောရတာတခါကျရင်စဉ်းကြည့်နိုင်တော့ချင်းလေးတချင်းဆိုတာတော့ဟိုလိုရကဝါဒနာပါလေကိုစဉ်းကြည့်လိုက်တချင်းလေးပါလိဆိုလိုက်တယ်ကိုကိုလှပတင်လာလိုက်တယ်အဲ့ဒါကိုရဲ့စိတ်ခက်မှန်ကြည့်ပြီးလှပတင်အဲ့ဒါကိုခေစိတ်ခက်ဆောင်စိတ်ထွက်ပေါက်ပြောရွှေမှုပါပဲဒါမြေဒီလို AGBT ဘဝအခုလိုဝတ်ထားစားရတာကြိုက်တဲ့အတွက်ဒီလိုပုံစံနဲ့ပဲသွားဖို့ရှိပါတယ်ဒါကြောင့်ဘဒုတိမမျိုးကိုစိတ်ပဲကိုပိုင်နေလေဒါကတော့ကိုစိတ်ကူရင်လည်းသွားပတ်ဆက်ပြရမှာရင်လို့ရတာမဟုတ်ကိုစိတ်ပဲဒီဆုံးပြတ်ချက်အတိုင်းပဲသွားမှာပါအဲ့ဆိုကကိုမှလုံးလိုက်ရအရာကိုဘယ်လိုမျိုးဖြတ်ကျော်လဲလုံးလိုက်ရရတော့ကိုလည်းအသက်ကလည်း40နှစ်ကတော့အဲ့ဒါလည်းလောလောဆယ်မှာတော့မရှိပါဘူးเนาะအဲ့ဒါလည်းအချိန်ပေးလို့မနိုင်ဘူးပေါ့เนาะအခုခေတ်ကပုံဆိုးတာပဲတည်တဲ့အတိုင်းပဲလေအဲ့တော့ကိုဘွားမှာကိုရဲ့မိသားစုနဲ့ကိုဘွားရဲ့တည်မှုဒါပဲရှိတာပေါ့လောလောဆယ်မှာတော့အဲ့အချိန်နေရတော့အဲ့ဒါပဲပေါ့เนาะအမေချမ်းမကြီးဒီကောင်းတဲ့ချင်းနဲ့အမေဒီအမေကိုကြောက်စီချင်တဲ့အမေနိုင်တယ်အမေဒီ20နှစ်ယောက်လာစုံတက်ခွေးเนาะအမေကိုကောင်းဝါစီချင်တာပေါ့เนาะ